ကျွန်တော်တို့စကိုင်းတိုင်းဘမော့မြို့နယ်ကနန်းတီတာမှာရှင်ဘူးဘွဲအလူဘွဲတွေမြားမှာကျွန်တော်တို့ရဲ့မြို့ရေးဆေးဝါးနယ်စစ်ကူပြောင်းလဲစီတော့ဆေးဝါးများကိုတုံးဆွဲနေသည့်အတွက်ကျွန်တော်တို့ကနန်းတီတာရဲ့လူမျိုးကိုထိခိုက်မြင့်နာစေမဲ့မြို့ရေးဆေးဝါးများကိုကျွန်တော်တို့အုပ်ချုပ်ရေးမှူးများလုံးဝအရေးယူခြင်းမရှိပါမြို့ရေးဆေးဝါးဆိုတာဘိန်းမဲနဲ့ဘိန်းပြူအမ်ပက်တမီဆေးပြလို့လည်းပြောကြပါတယ်ကျွန်တော်လည်းမြင်တွေ့ခဲ့ရပါတယ်ဒီအမ်ပီတမီဆေးပြဆိုတာကလည်းဒီနေ့မှပဲကျွန်တော်တို့မြင်တွေ့ခဲ့ရပါတယ်ဒါကြောင့်မို့ကျွန်တော်တို့နိုင်ငံတော်ဓမ္မရာကြီးအနေဖြင့်ကျွန်တော်တို့ဒေသကိုအမြန်ဆုံးအချိန်မီကယ်တင်ပေးပါဟုကျွန်တော်အနေနဲ့တင်ပြလိုက်ရပါတယ်